ဗုဒ္ဓမေတ္တရဏပညာနဲ့တိဓမ္မမေတ္တရဏပညာနဲ့တိတန်ခေါမေတ္တရဏပညာနဲ့တိဤတော့တောင်ပြမမိကင်းနေထိုင်ကြကုန်တော့တမာရီဝနတ်ကောင်းနတ်မြတ်နတ်အပေါင်းနဲ့အတူဆိုင်ရာပိုင်ရာပုဂ္ဂိုလ်အပေါင်းတို့ဒီကျွန်ုပ်ကဘုရားတကူတရားတကူတန်ခါတကူအဘဝိဇ္ဇာကြီးရဲ့တကူနေအတူကျွန်ုပ်ရဲ့မေတ္တာတက်ဖြစ်ပါဠိနတ်စာပူတော်ပါတယ်နေထားရပါဠိနတ်စာမှာပစ္စည်းမဆုံးမြင်မဲ့လဲပုံမပြောဆုံးနေတဲ့မေတ္တာတက်နေအတူဘုရားတကူတရားတကူတန်ခါတကူအကျွန်ုပ်ရဲ့ကြည်ကြံထားတဲ့ဆရဏတကူနေအတူအဘတွေမေတ္တာတက်နေအတူအတင်တို့ကအတိတရားဝင်အစင်နာတရားတက်ဤကလေးအပေါ်မှာပြုစားထားသောမကောင်းသောအတ္တဉာဏ်များကိုဖယ်ရှားပေးသနာတော်မူပါဤကလေးခံစားနေရတဲ့ဝေဒနာတွေကြောက်ခေးအောင်အတ္တတို့ကဆောင်းမပေးသနာတော်မူပါအတ္တတို့ရဲ့မေတ္တာဓာတ်နဲ့အကျွန်ုပ်ကုတော်ကုတော်အဆူစီကိုပေါင်းဆက်ပြီးဤကလေးရဲ့ဝေဒနာတွေတတ်ပါပါဟာဘာလို့တာလဲဗျကျုပ်ရောကပြောက်ဘူးတော့အကိုကပိုင်ရဆိုင်ရနဲ့တူတောက်မှန်မေးနေတာဗျဘာလဲလူတွေကိုကောင်းချုံမပေးတဲ့နဲ့တူအဲ့ဒီနတ်ဆိုးတွေတော့ငါမိသားစုသေခွဲရှိခွဲကိုယ်ခရအေးဘာနဲ့ပွဲမှမနေဘူးဘာနဲ့အကြောင်းမှငါမကြားကြည့်မင်းတို့ဒီတစ်ခါပဲနော်နောက်တစ်ခါဆိုမင်းတို့ငါအာမမခံတာဘူးဟိုင်မောင်မိကြဲတော့ဘာမိုင်းဟောဆောင်ရတယ်မင်းအပြစ်ခံရမယ်ကိုဘာဖြစ်ကုန်ပြီလဲဗျာဒီနေ့အတွက်ကတော့အခုလုပ်ပြီးတာအောင်မြင်သွားပါတယ်ဒီအတွက်ကတော့ဘယ်လည်းမတတ်နိုင်ဘူးဗျာဘာနဲ့ကိုခက်ပါလေဗျာ